最近のオーストリアがトロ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 トသူတို့ကအဲ့ဒါသူတို့တည်းဒီဟိုပေါ့ဒီမီလာဒီ20ရောက်20လောက်ဆိုလို့ရှိရင်သူတို့ကဒီကြောင်းနေကတော့ဟိုပေါ့သူတို့ဒီ online နဲ့ပြန်စမယ်ဆိုလို့ရှိတဲ့ခါကျတော့ဟိုသူတို့ကတော့ okay ပါတော့သူကဒီသမီးရဲ့ဟိုလေဟိုမှာမနေနေဒီမှာပဲနေနေသမီးရဲ့အဲ့တော့နေထိုင်ပုံနဲ့ကိုယ့်ရဲ့နေထိုင်ရတဲ့နေထိုင်ပုံကအဓိကကျနေတာပေါ့မြန်မာပြည်ပိုင်းနေနေအော်စတြေးလျမှာမနေနေပေါ့သူကသူအပြင်သွားရဲ့ master အမလို့ပြီးတော့ဒီလူတွေနဲ့ challenge မှာနေရမှာလို့ပြန်လာပြီးတော့ဘာပေါ့ခုကအမြဲတမ်း gift site နေရမှာပေါ့အေးလုပ်နေရမှာနော်ပြီးတော့နောက်ပြီးတော့ဒီခုကပြောတဲ့ဒီကိုဖြစ်တွေ့နေတဲ့အရာတွေကို you decide အပြင်သွားမယ်ဆိုမှပြောတာပါလေနော်အဲရှိဖို့ရည်ကြည်တယ်ပေါ်ပတ်တယ်လည်းလေးလို့လို့မရဘူးဟုတ်ကဲ့ကိုဖြစ်တွေ့လိုက်ဥပမာကျွန်တော်တို့ဆိုလို့ရှိရင်ဒီဟိုဟို delivery နဲ့အစီအပို့ရဲပတ်စံအားနဲ့ဆိုတော့အဲ့ပတ်စံကိုကျွန်တော်တို့ကပြင်မှာထားတယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီဟိုဟို spray ပေါ့ spray နဲ့ပြန်တယ်အတူရင်းကြည့်တဲ့ပစ္စည်းဆိုလို့ရှိရင်တော့ဒီတိုင်းပဲအပြင်မှာတည့်ရည်လောက်ရင်းပြထားလိုက်တာအတူချူ delivery မှာရခါလိုက်ဟုတ်ကဲ့ရှေ့ရခုနပြောကြတာကကိုကတော့ကိုယ့်ရဲ့ဒီတဘူကြီးဒါကဟိုဘီဘုံထိုင်ပုံလေးရေးကြည့်တယ်အပြင်သွားတဲ့နေရာမှာပြောရဟုတ်ကဲ့ဆက်ဆံတဲ့နေရာမှာပြောရဟိုခလန်လန်ကမှာခလန်လန်ဒီလိုမျိုးပြောရမယ်ပြောရမယ်ဆိုရင်ဒီကျွန်တော်တို့ကဒီ3 5 6 6လောက်ခွာလာဖြစ်တာလေးဒီ mask ကိုတက်ပြီးတော့ခိုင်တွေ့တဲ့နေရာမှာဒီကြိုက်ပြပုံကတော့ညီးပြီးပြီးတော့အဲ့မဆဆွပြတဲ့နေရာမှာလည်းအကြီးကြီးပဲဆွပြတဲ့ပုံတော့အဲ့ဒီတခြားလိုက်ပြီးတော့ပူအောင်ပေါ့ user ပို့တော့ user ပို့တော့ပါခေခေအဒီပြီးခဲ့တဲ့နေ့တည်းနှစ်ပတ်လောက်ကဆိုလို့ရှိရင်တနည်း3 4 လောက်ပုံပြောရတာပေါ့ဟုတ်ကဲ့အာနောက်ပြီးတော့ဒီသူ့ရဲ့သူတို့ရဲ့ဒီဟောပေါ့ဒီစကားမှုတွေငွေလေးပါလွှဲပေးတာပါရှိတော့ဒါပေမဲ့အခုကတော့သူတို့တွေကြတော့တောင်းပြန်ပွင့်လာမှာဖြစ်တဲ့အတွက်သူတို့ကဒီကိုအတူတူပဲနေကြတာကိုရောတယ်သူတို့ကဒီဟွာကဟိုသူတို့ကြောင်းတွေသူတို့ကစတဲ့ပြန်ပြီးတော့စတိပြန်လုပ်နေရတယ်သူတို့ဒီဖြစ်ချင်းတော့ဒီဟော decision ကိုတော့ right decision ကိုတော့ဟိုရောက်ဖို့တော့တိတ်တော့မလွယ်ဘူးဒါပေမဲ့တိတ်ကြပြစဉ်းစားကြည့်တဲ့အခါကျတော့ဟိုဒီ virus ကတနင်္ဂနွေလုံးဖြစ်နေတာတစ်ကမ္ဘာလုံးဖြစ်နေတာဆိုတော့ဟိုကျွန်တော်စီမှာလာဒီရင်လည်းအိမ်မနေတဲ့ risk ကရှိတယ်လို့သူတို့စီမှာနေတဲ့ risk ကရှိတယ်ဒါပေမဲ့သူရဲ့ဒီဟိုပေါ့အကြပ်ပါလို့ရှင်စလို့အမခါလေးတွေရှိတဲ့ခါကျတော့အစတော့ကျွန်တော်အရင်ပြန်လာစီချင်တာပေါ့မြန်မာနိုင်ငံကိုလေအဲဒါပေမဲ့အခုကျတော့လည်းပြန်စစ်မကြည့်တဲ့ခါကျတော့ဟိုသူတို့နိုင်ငံကလည်းအခုတော်တော်လေးထိနေတဲ့ခါကျတော့ဒါသိအရေးမကြီးတော့ဘူးသူအသိအရေးမကြီးမို့ဒါကြတော့သူတို့စီမှာသူတို့နေပြီးတော့သူတို့ဟာ survive ဖြစ်နေပြီဆိုတော့လည်းသူတို့လည်းဒါတမျိုးပဲပါစိတ်သက်သာဟုတ်ကဲ့မတော့ဟိုမှာပဲနေနေဒီမှာပဲနေနေ research ရှိတယ်ဟောဒီကတော့သမီးရဲ့ဟုတ်ကဲ့ဒီရပ်ကတည်းကတော့အေးစိပါပဲပြီးတော့ဦးတို့လန်းကဒီဘက်ထိနေဟိုဘက်ထိကဒီအောင်မင်းကောင်ဒီတက်လန်းဆိုတာကဦးတို့ကဟိုဘက်လောက်ပဲရှိတယ်လေအဲ20အစိလောက်ပဲရှိတယ်အဲ့တော့ဦးတို့လန်းကတော့ဘူဖက်တော့ဘူဝင်တော့မရှိဘူးရက်နဲ့ဒါဦးတို့ကဒီဟိုဘောဒီတန်လန်းကဒီညာဘက်ကတော့ဗဟန်းပေါ့ဒါဘယ်ဘက်ကတော့ဦးတို့ကမာရုပ်ပေါ့အဲ့တော့ညာဘက်ကဒီဟိုကတော့ဗဟန်းဘက်ကတော့သူတို့ရဲ့အဝတ်ကြွေလေးတွေမှာသူတို့နည်းနည်းမေးလာမြန်လာလေးရှိတယ်။သူတို့ကတန်လင်းလိုက်ရသူကသူတို့အလင်းမှာနှစ်ချမ်းချမ်းလို့ပြည့်နေတာ။တော့ဒီဘက်နေတက္ကသိုလ်ရေးသားလမ်းမဲ့ပေါ်မဲ့ဆိုလို့ရှိရင်တော့ညာဘက်ကဗဟန်း၊ညာဘက်ကကမာရော၊ဦးတို့ကမာရောထဲမှာဆိုတော့ဒါပေမဲ့ပေါ်လမ်းမချတော့ဘူး။ဟိုဘက်ကတော့သူတို့နည်းနည်းအဝတ်ကြွေလေးဆက်တာဆေးရလေးတွေရှိတယ်။သူကတော့ဒီဟိုကသမီးရဲ့စားတာတော့ဒီအစိုးရစပြီးတော့positive စတူပြီးတော့တင်းနေမှာပဲသူကနည်းနည်းပြင်ဆင်ရတယ်ရှိတယ်အလုပ်ကိစ္စရုံးကိစ္စတွေရှိတယ်အလုပ်ကိစ္စလေးတွေရှိတယ်နောက်ပြီးတော့သူကဒီဟိုပေါ့ဒီ paradise ရွှေရှင်ရုံးကိစ္စလေးတွေရှိတော့အဲ့ဒီပြင်ဆင်ပြီးတော့အဲ့တာကြီးညာပြီး3-4ရက်လောက်မှာပဲသူတို့လည်းဟိုအိမ်ထဲမှာနေကြတာဒါပေမဲ့ဥမာကဒီဟိုကဒီကားနဲ့မဖြစ်မနေအပြင်ထွက်ရတာလေးတော့ရှိတာပေါ့ဝယ်လာချမ်းသာလေးတွေရှိတယ်ဒါပေမဲ့အဓိကတော့ဒီကိုယ့်ရဲ့ဒီ mask တက်ထားတာရယ်နောက်ပြီးတော့ကျွန်တော်တို့ဒီဟိုပေါ့ဟိုဟင်းကျယ်ပေါ့လက်စည်းတာရှိတယ်နောက်ပြီးတော့ဒီအပြင်ပြန်လာပြီဆိုလို့ရှိရင်တော့ဥတို့ကတော့
အခုကတော့ဒီဒီစဖြစ်ပြီးတပတ်လောက်ကလေးကဥကတော့အိမ်ထဲဝင်မဲ့ပစ္စည်းတွေကိုဥကတော့ဒီအိမ်ထဲအမြောက်တွေချာတင်ပြီးမှပို့ထားတာဒီကောက်တော့ဒီမြန်မာပြည်ဖုန်းတွေအဲ့ဒီကောင်တော့ဥကပြီးဟိုလေးပို့တတ်တာပေါ့ပြီးတော့အပြင်သွားတာများပြီဆိုအပြင်ကိုသွားပြီဆိုပြန်ဝင်လာပြီဆိုလို့ရှိရင်အဝတ်စားတွေအကုန်လုံးကိုအပြင်မှာချွတ်တာကျွန်တော်ဥကတော့ဒီအချမ်းပြင်မှာပဲရေချိုးလိုက်တာပေါ့ဒီလိုမှအိမ်ထဲဝင်အဓိကသမီးရဲ့အိမ်မှာမြီးရောမြီးရောဒီသူနဲ့ကတော့မအားဘူးမင်းအမြီးထင်းလာတယ်မြီးထင်းရတာပေါ့ပြီးတော့အားရချင်းကနေမှတော့စာဖတ်တာရှိမယ် Facebook ပေါ်တာရှိမယ်အဲဦးရောပုံမှန်တော့ညနေ9:00နာရီလောက်ဆိုလို့ရှိရင်တော့ဦးရောရဲ့တကယ်ကြီး group ရှိတယ်လေအ group ရဲ့ကျွန်တော်ဦးရောစကားပြောတာဘာလို့ဆိုတော့တယောက်နဲ့တယောက်ကစကားပြောဖို့လိုအပ်မယ်လေပြီးတော့နောက်ပြီးတော့ဒီတယောက်ရဲ့တယောက်ဒီဦးရောအရင်တော့အပြင်မှာတွေ့နေကြပုံစံမျိုးပေါ့အဲဖုန်းနဲ့ဒီ Facebook ထဲကနေပြီးတော့ group ထဲကနေပြီးတော့စကားပြောပြီးတော့တယောက်တယောက်အပ်ပြကြတာဟိုအဲ့ဒါတွေကလည်းအရေးကြီးတယ်ဟိုစကားပြောဖို့လိုတယ်လေလူတွေကအဲ့စကားပြောတဲ့နေရာမှာလည်းအရေးကြီးတယ်ကြောက်တော့လည်းတတ်မှတ်ထားတယ်ဒီပေါ် negative point တွေဟိုဟာတိမပြောဘူးဟုတ်လားဒီဟိုဟာမဟုတ်ဘူးဒီစိတ်ညစ်စိတ်မဲ့အကြောင်းတွေအပြီးတော့ဒီစိတ်ဆင်းရဲမဲ့အကြောင်းတွေတိမပြောဘူးကြာအလာပါတလာပါလို့ပြောတယ်အခင်အမေအကြောင်းတွေပြောကြတာပေါ့ဟုတ်ကဲ့ဟုတ်လားတော့9နာရီရနေပြီးတော့ခါကြလို့ရှိရင်9နာရီပေါ့ခါကြလို့ရှိရင်10နာရီ10နာရီခွဲ10နာရီ9နာရီလောက်ကတော့ကိုယ့်ရဲ့ပုံမှန်ရင်းနေတဲ့မစ်ဆွေတွေနဲ့အဲ့ဘာဘလို့နေလဲအဘလို့ရှိလဲအဘလို့လုပ်တယ်ဆောင်းကဘလို့ဖတ်တယ်လဲဟိုလေးကဘလို့ကောင်းဒီနေ့ဖတ်တဲ့စာအုပ်တွေပါသေးတယ်ဒီလိုဖြစ်လို့ဒီအချောင်းအလေးကဘယ်လိုမျိုးလေးလဲဆိုတာလေးတွေသာပြောရတာပေါ့ဒီဟော SSX နေနေပေါ့လေတက်တောင်ရိုက်တယ်ပြီးတော့လမ်းပြီးတော့အဲ့ channel မှာပတ် last stop တော့ပေါ့အဲ့လေးတွေလုပ်တယ်အာဟောကတော့ကျွန်တော်တို့ဒီဟိုရှင်းရှင်းပြောအိမ်မှာဒီပေါ်တင်းတင်းကုန်ကဟောပေါ့တေးကိုအော်ဒိုမီကတော့လုံးဝသူကမနာဘူးပေါ့သူကမငြိမ်ဘူးပေါ့မနာဘူးပေါ့သူကအလုပ်လုပ်နေတာပေါ့ဒါလည်း SSX တစ်ခုပဲပေါ့တော့ကျွန်တော်လည်းအခုနင်းနေဟောဖြစ်ရင်ဟောတော်တော်များများတော့အဲ့လိုပဲအပေါ်တက်လိုက်အောက်ဆက်လိုက်ပုံမှန်ဟောခန်းထဲမှာပစ္စည်းကျန်နေကိုယ်တိုင်းပဲတည်ယူလိုက်အဲ့လိုမျိုးပေါ့ exercise ကြရအောင်ငြိမ်းမငြိမ်းဘူးပေါ့နော်ဟုတ်ကဲ့နောက်တစ်ခုကတော့ဒီ white pool ရဟာမျိုးလို့ပေါ့အခုကဒီ view frame ချင်းချင်းမိသားစုချင်းချင်းဒီပျော်ပျော်စရာကောင်းမှန်ဟာမျိုးလို့ဥပမာစစ်တောင်းကြီးပြရလားငါဟောစစ်သားခုပြရမလားဘာလားညာလားဟောအဲ့လိုမျိုးပေါ့အင်္ဂိစ white လို့ပြောတာပေါ့ဒါတချီဒီတနေရာမှာတတော်ခန်းမှာထိုင်ပြီးတော့ဟောကြာကြီးငြိမ်းနေခြင်းဟုတ်တယ်အဲ့ဒါပါပဲဟုတ်ကဲ့ပါဘူးအဲ့တော့မိသားစုနေထွက်မှုလေးဒီအချိန်မှာဒါအစိုးရရဲ့အကောင့်လေးပြင်ရတာပေါ့နော်ဦးမူနော်အေးပါအေးပါဟုတ်ဒါမဲ့ဒီကကအာတမီအာတမီရောကြော်ဖြတ်မယ်ကိစ္စတွေတခုဖြစ်နေတယ်လေဒါပြီးတော့ပြီးတော့နောက်ပြီးတော့အဲ့ချက်မှာဒီစကန်စားမှုဖြစ်နေပြီပေါ့နော်ပြီးတော့ဒီလူတွေကလုံးကတော့ဒီ crisis ကတော့ဒီနေ့တော့ဟိုအားလုံးနဲ့ဖြစ်တာအားလုံးနဲ့ဖြစ်တာမို့လို့သူတို့ကလည်း survive ပေါ်တော့တက်တာတဲ့သဘောရှိတာပေါ့အဲ့ဒါဒါပေမဲ့လေဒီပတ်တာဆိုရမယ်လေကိုဘွားအကြောင်းဒါကိုယ့်ရဲ့ life အကြောင်းကိုယ့်စီးပွားရေးအကြောင်းလည်းပြန်တွေးလို့ရှိရင်လူဒီကောင်တော့စိတ်ပူကြစီစိုးရင်ကြတာပဲလေဒါကဖြစ်မဲ့ဖြစ်အကုန်ဖြစ်တာပဲကွာဘူးတော့ဒါကတော့ဒီလိုမျိုးလေးနဲ့အခုကနည်းနည်းတက်တာနေကြတာဘူးဒါပေမဲ့အချင်းချင်းတော့ပြောင်းလဲတယောက်တော့မိတ်ဆွေအပေါင်းနဲ့အချင်းချင်းတော့စကားပြောဖို့လိုအပ်တယ်ဒီတယောက်ကဖေးမောက်ကူညီဖို့လိုအပ်တယ်ဥစ္စာလို့ရှိရင်တော့အခုကဒီခါကျလို့ရှိရင်ဒီစစ်သားကြောင့်လေးတွေလိုက်ပို့တာတော့အဲ့ဒါကတော့ရှိနေဒီဘွားတို့ဟိုဒီဘွားတို့ why အတကြီးတွေဟိုဘွားတို့တော့ why being poor လို့အတချို့ whisky တွေ why the mystery like ဘေးလာလို့အဲ့လိုလုပ်တယ်တပတ်ဘူးတော့3ရက်လောက်ကတော့4ရက်လောက်ကတော့ဟို3ရက်လောက်ကတော့လည်းတော့အပြင်မဖြစ်ရပါဘူးထုတ်တယ်ကျွန်တော်တို့လည်းဒီဟိုပေါ့ဒါကခုနပြောတဲ့စကားပဲပြန်အောင်ပါပဲစိတ်ပူတဲ့စိုးရိမ်နေဆိုတာပေါ့နော်တကယ်လို့ကျွန်တော်တို့တစ်ခုဖြစ်ခဲ့ကြဘယ်လိုလုပ်မလဲဆိုတာစိတ်ပူတဲ့အကောင်းဆုံးလို့ကျွန်တော်မှလည်းမီးလေးရှိတယ်ပဲကျွန်တော်လည်းစိတ်ပူလာတာပေါ့ဒါပေမဲ့ကျွန်တော်တို့ကလည်းခုနပြောသလိုကျွန်တော်တို့ကဟောပါပေါ့ဒီပြည့်တဲ့ကြီးကိုလည်းစိတ်ပူပြီးတဲ့ပြည့်တဲ့ကြီးလည်းသူပဲကျူးပြင်ပါတယ်